ပဲပါအခုဆိုကျွန်တော်တို့ခန်းအောင်ရောက်ရှိလာပါပြီအဲ့တော့ခန်းအားမှာရှိတဲ့တဲ့ဒီတော့တုံးတဲ့ယူစားတွေက 4G နဲ့ဆိုရင်အဝိုင်းမလဲတော့ဆိုတော့ကျွန်တော်တက်တင်ပြဖို့စပြီးပြပါတော့မယ်ဟုတ်ပြီပါသင်ကတုံးလဲတယ်လီနောတုံးလဲအော်ကျွန်တော်တယ်လီနောတုံးလဲခင်ဗျာတယ်လီနောတယ်လီနောတယ်လီနောဘယ်လိုရောင်းနေအင်တာနက်တုံးနေတာလားအခု 3G ရယ် 4G ပြောင်းသွားပြီလေအဲလေးပြွားလားအော်ဒီမှာပြောင်းနေတာပဲ 4G ရပြီအာ 4G ပြောင်းနေရောဒါသင်ကလဲပြီးစတင်ချင်ရသေးတယ် 3G နဲ့ 4G ဘာကွာလဲကျွန်တော်ပြမယ်နော်ဒါ 4G 3G ဟောမလာနေဘူးကောင်းနေပါပြီဒီမှာမှာထောင်းနေတယ်အခုမှလာတယ်အဲကြည့်တယ်အဲကြည့်တယ်လေကြည့်လားကောင်းလားအခုမထက်တော့ဘူးလေအဝိုင်းအရင်တော့ထင်းကြည့်တဲ့အဝိုင်းလေးလေအခုဝိုင်းလေလေလားကြည့်ကြတော့အဝိုင်းနေအဝိုင်းလေနေနော်အဖိုးကြီးကြအဝိုင်းဖိုးကြီးကတော့တရားပဲခမရောက်ချင်တယ်မှာကောင်းကောင်းကြည့်လို့လားဝိုင်းလေးမလဲတော့ဘူးဝိုင်းလေးမလဲတော့ဘာလို့ကဲအခုဆိုအားလုံးကသိမြင်တဲ့အတိုင်းပဲဖန်အန်မြို့မှာရှိတဲ့တရီနော့ယူဇာတွေအားလုံးကျွန်တော်တို့ live ပြီးတော့ခြေတဲ့အချိန်မှာ 4G နဲ့တုံးပြီးတော့အားလုံးအဆင်ပြေနေတယ်ကြိုက်နေကြတယ်အဝိုင်းရလုံးဝမနေတော့ဘူးဗီဒီယိုလိုအချင်းငေါမရှိပဲခြေနိုင်တယ် YouTube ဆိုပြီးခြေနိုင်တယ်သူတို့ရေအရန်ခြေနဲ့နေပါတယ်အဲ့တော့ဒီဖန်အန်မြို့မှာအဆင်ပြေသွားပြီဆိုတော့နောက်ထပ်မြန်မာနိုင်ငံရဲ့ဘယ်မြို့တွေမှာရောကျွန်တော်တို့တရီနော့ 4G နဲ့အဝိုင်းမလဲဘူးဆိုတာတက်တည်ပြဖို့အတွက်ကဲစောင့်ကြည့်ရှုကြပါဦးခင်ဗျာတရီနော့ 4G နဲ့ဆိုရင်အဝိုင်းမလဲတော့ဘူး